ਜਿਹੜਾ ਉਹ ਬੀਪੀ ਰੱਖਾ ਵਾਲੇ ਤੁਸੀਂ ਆਪਾਂ ਕਰ ਜਿਹੜਾ ਟ੍ਰੇਨਿੰਗ ਨਹੀਂ ਲਗਾਵੇ ਟ੍ਰੇਨਿੰਗ ਹੋਣਾ ਐਂ ਤੇ ਆਪਾਂ ਕਰ ਜਿਹੜਾ ਉਹ ਪ੍ਰੋਡਕਟ ਉਹ ਦੀ ਟੈਂਪਰ ਹੈ ਕੋਈ ਹੋਣਾ ਸੋ ਇਹ ਪਾਈਂ ਦੇ ਪਰ ਸੋ ਰੋਮ ਸੀ ਤੇ ਤੀ ਹੋਣਾ ਤੀ ਆਉਂ ਤੇ ਪਿਆਰਾ ਹੋਪੀ ਅਰਾ ਨਸੈਸ਼ੀਅਨ ਯਾਰ ਹਾਰੀ ਯਾ ਜਾਨੇ ਸੋ ਰੋ ਜਿਹੜਾ ਪਈ ਤੇ ਨਾ ਕੋਮ ਨੀ ਯੋਗਾ ਨਾ ਪਈ ਤੇ ਸੀ ਇਹਨੇ ਮਿਆਮ ਹੋਣਾ ਹੋਪੀ ਨਾ ਤੋ ਖੁਦਾ ਹੋਣਾ ਦਾ ਸੋ ਵੀ ਜਾਈ ਨਾ ਤੋ ਪਜਾ ਜਾਨ ਨੇ ਮਾਨੇ ਗਿਆ ਹੋਣਾ ਕੋਈ ਮੈ ਸੂ ਦੇ ਨੇ ਮਾਨੇ ਗਿਆ ਮੈ ਸੀ ਦੇ ਮੈ ਸੂ ਰੀ ਸੀ ਮੈ ਸੋ ਯੇ ਜਿਹੜਾ ਰੋ ਹੋਣਾ ਜੀ ਖਨਲਾ ਬਾਈ 23 ਯਾ ਨੇ ਹੋਣਾ ਜਿਹੜਾ ਦੀ ਐਸੇ ਛਾਵਾ ਮਾ ਵੇ ਜਿਹੜਾ ਗੋ ਗੋ ਡਾਈਮੋ ਹੋਣਾ ਜਿਹੜਾ ਇੱਥੇ ਲਾਈ ਗੋ ਡਾਈਮੋ ਕੋ ਕੋ ਠੀ ਹੋਣਾ ਜਿਹੜਾ ਦੇ ਬਿਠੀ ਆ ਉਸੀ ਦੇ ਹੋਣਾ ਜਿਹੜਾ ਲੀਡਰਸ਼ਿਪ ਸੈਮੀਨਾਰ ਸੀ ਬਾਰੇ ਅਲਾ ਗਾ ਰੋ ਜਿਹੜਾ ਹੋਣਾ ਦੀ ਅਚੇ ਆ ਕੇ ਨਾ ਜਿਹੜਾ 9 ਨਾਈ ਯਾ ਨੇ 9 ਨਾਈ ਹੋਣਾ ਸੋ ਜਿਹੜਾ ਦੀ ਰਜਿਸਟ੍ਰੇਸ਼ਨ ਫੀ ਆ ਰੋ ਮਿਆਂਮਾਰ ਚਾਂ ਵੇ 2000 ਚੈ ਹੋਣਾ 2000 ਚੈ ਹੋਣਾ အရင်ကတော့ကျွန်တော်တန်တီးဒုက္ခဆိုတော့ဖုန်းကြောက်မှလုပ်တယ်ပေါ့နော်ဒါပေမဲ့အဲ့ဒါပိတ်သွားတယ်ဆိုတော့မတော်တော်များတော့အဲ့ဒါကြောင့်ကျွန်တော် Excel Tower ကိုပြန်ကြောင်းမယ်ပေါ့နော် Excel Tower မှာရှိတယ်အဲ့တော့ registration ကတော့ကျွန်တော် 16 နှစ်ပေါ့နော်ဆိုတော့ဒီလပေါ့နော် 16 နှစ်ဆိုတော့ပိတ်မလို့တော့ဘူးမနေ့ပြန်ဒီနေ့တော့လောက်ဖြစ်နေတယ်ဆက်ဖို့ဖြစ်နေမနေ့ဒါတော့ဒီပါလေးတွေကိုယ့်ကိုယ်ဘက်မှာရှိတဲ့ဟိုဖုန်းဆက်လို့ရတယ်ဒီနေ့ဆက်ချင်မဲ့ကိုယ့်ရဲ့ထိုင်လိုင်းဖုန်းဆက်လို့ရတယ်နောက်ကြောင့်ကိုယ့်ရဲ့ downline ကိုဖုန်းဆက်လို့ရတယ်ဖုန်းဆက်ပြီးတော့မနေ့ပြန်ကို register လုပ်ပါပေါ့နော်အဲ့တော့ကိုယ့်ရဲ့ apply new computer apply ညာတစ်စင်ကျော်လို့ register လုပ်ပေးလိမ့်မယ်ဟုတ်နော် register ကတော့ကိုကြီးရဲ့ PE တယောက်ရှိတယ် menu ဆိုတာတယောက်ရှိတယ်ဟုတ်နော်အဲ့ဒီမှာလည်း register လုပ်ရတယ်အမှကို group နဲ့ကိုပေါ့ကိုယ့်ရဲ့ attach line diamond attach line ပေါ့နော်တင်ကို diamond attach line ဆိုရင်တင်ကိုကိုဖုန်းဆက်အမှတင်ချိုးရဲ့ diamond attach line ဆိုမှတင်ချိုးကိုထွန်းစင်ကိုထွန်းပေါ့နော်ကျော်စီရထွန်းအမှမော်စားပြီပေါ့နော်ကိုယ့်ရဲ့ diamond attach line ကြီးလည်းဖုန်းဆက်လို့ရကိုယ့်မှာပေါ့နော်ကျွန်တော်တော့ဆက်လို့ပြန်ကျွန်တော်စင်မှာရှိတယ်ဆောက်ဘယ်ပဲဆက်ဟုတ်နော်ဘဝမှာရှိတဲ့မြန်မာနိုင်ငံမှာရှိတဲ့ကိုယ့်ရဲ့ diamond line တွေကိုကျွန်တော်ဖုန်းဆက်ပေးရတယ်။ဘာကြောင့်လဲဆိုတော့ဒီက diamond line တွေကကျွန်တော်ပြန်သွားကြတယ်။နော်ဒီအခုရောက်နေတဲ့ DMX တွေတော့မြန်မာ best up နဲ့ best out ရှိကြတယ်မသိဘူး။တော်တော်လေးဟိုဘာလို့ best တွေဖြစ်ပြီးနဲ့တော့ဟိုဟော train line, omni line, general line, gentle line အဲ့လိုနဲ့ဘာလို့လဲနော်ဒီနေ့ဆိုအများကြီးတွေ့ရတယ်မစ္စတာအတစ်တွေဖြစ်တယ်အများအားပေါ့နော်ပေါ်ပေါ်လာတယ်တွေ့ရတယ်ပေါ့နော်ဆိုတော့ပြီးရင်အောင်မြင်သွားပြီဆိုရင်ဘာလုပ်လဲအဲပြန်သွားလိုက်ဟိုဘက်မှာအောင်မြင်နေကြတာပေါ့နော်အခုစဉ်တိုင်းမုန်းနေအများကြီးပဲဖြတ်ပြီးတော့ဟိုသွားနေကြပြီနော်ဟုတ်ပြီအဲ့တော့ဒီနေ့ပြောတဲ့ပေါ့နော်ဒီ speaker တွေလည်းအများကောင်းပါတယ်ဟောနော်တော်တော်များပါလဲဆိုတော့တို့ဒီဟိုပေါ့တို့ passionate ဖြစ်နေတာပေါ့နော်အဲတို့အရင်ပဲဟိုဘယ်လိုခေါ်မလဲဒီပြောချင်တယ်မနေ့ရက်လည်းတို့ပြောပြတာပေါ့နော်ပြောချင်တယ်ဟုတ်ကဲ့ပြောလို့ရတယ်ပေါ့နော်ဆိုတော့ဘာလဲဆိုတော့ตัวดีลีดเดอร์ลีดเดอร์เนี่ยรู้ว่าบาเลยสรว่าตัว willing to take the challenge ป่ะเนาะเออ challenge ကိုယူခြင်းနဲ့ပေါ့เนาะဆိုတော့ယူလို့ရတယ်ပေါ့เนาะ so leadership ဆိုတော့ skill ရပါတယ်ဆိုတော့ကျွန်တော် simple တက်တဲ့ခံမှာ leadership skill ပေါ်လာတယ်ပေါ့เนาะအလုံးကိုဦးဆောင်လေးပေါ့เนาะဒီပြောပြရဲပေါ့เนาะဆိုတော့တကယ်တမ်းဆိုတော့ဒီလုပ်ငန်းရဲ့အစ်တာလာ leadership skill ပါပဲဦးဆောင်ခြင်းဆိုတဲ့ဟာပေါ့เนาะအရေးကြီးဆုံးပေါ့เนาะဒါနောက်ပိုင်းမှာအရေးကြီးသွားတယ်ပေါ့เนาะအစပိုင်းမှာဖုတ်ပြောပြီးတည်တည်ဒါဒီပေါ့နော်ဒါဒီအားလုံးကလည်းကျွန်တော်ဖြတ်တန်းနဲ့ပိုင်မယ်။ဒါဆိုတော့ကိုယ်တိုင်ဖြတ်တန်းပြီးမှမစ်ဆူတွေတင်ပြလို့ရပါတော့နော်။အဲခုနကပြောတဲ့ဒီ leader လေးဆိုရင်ဒါဒီ vice manager နဲ့ chat leader တွေပေါ့နော်။ဆိုတော့သူတို့ vice manager နဲ့ဒီမှာညီများတဲ့ဒီအရင်ချင်းတွေသူတို့ပါလေဖြတ်တန်းပြီးတော့နောက်ဆုံးမှသူတို့ပါလေရောက်ရှိသွားကြတဲ့ပိုင်မျိုးပေါ့နော်။အဲမျိုးအဲ့ဒီကြောင့်ကျွန်တော်ပါလေ leadership အားကြောင့်ကျွန်တော်ရဲ့ဘောရမှာပေါ့နော်။ဒီအောင်မြင်မှုဟိုပေါ့နော်အရင်ချက်ချင်းကြီးမလိုပါဘူး။ပါလေသူရဲ့တစ်စင်ပြီးတစ်စင်ပါလေstep by step ပေါ့နော်ကျွန်တော်တို့ရဲ့လိလာရမယ့်ပိုင်းတွေတောင်းရဲ့ဒီ foundation မှာကျွန်တော်တို့ဒီဖြည့်စီရမယ့်ပိုင်းတွေပေါ့နော်ဒါမျိုးစစ်တီးတွေကျွန်တော်တောင်းရဲ့ဒီ foundation ကြောင့်မသိခဲ့ဒါဖြစ်စားမရှိဘူးထပ်လိုက်ပြည့်ပြည့်နေနေရတောင်းရဲ့ဒီ foundation ပါပဲနော်ဟုတ်ပြီဆက်ဒီပိုင်းတွေကိုဖြည့်စီရမယ့်ပိုင်းတွေရှိတယ်နော်ဆိုတော့ဒီနေ့ပြောတဲ့ပိုင်းဆိုရင်လက်ကြောင်းတွေပါလေထောက်ကုန်နဲ့ပတ်သက်ရင် i plus ကျွန်တော်ခဏကိုမှရေးကြည့်မလားဒီအမစီကျွန်တော်မေးမယ်ပေါ့နော်ဒီအမစီတွေကမျိုးလုံးတစ်လုံးကိုကျွန်တော်ပြပါကျွန်တော်တက်တန်းပေးမယ်ဒီရက်ပေါ့ပေးမလားပေးနော်အဲ့လောက်တံပွေးရှိတယ်နော်ကျွန်တော်မျိုးလုံးတွေကတံပွေးရှိတယ်အဲ့တော့ကျွန်တော်မျိုးလုံးတွေကိစ္စဖို့မလို့လားကိစ္စဖို့လို့လေနော်အဲ့ဒါကျွန်တော်ပါလေဒီမျိုးလုံးနဲ့ပတ်သက်တဲ့ knowledge ပေါ့နော်ဒီအမစီတွေလည်းလေ့လာရပြီဆိုတော့ဟုတ်ပြီဒီမှာလေ့လာနေတာပေါ့နော်ဆို6လနဲ့7လနဲ့ဘယ်နည်းရရှိကြမလဲအများကြီးပဲနော်6လနဲ့7ဒါဆိုရင်6လနဲ့7မစီတွေဆိုရင်အဲ့ဒါပြတ်တရအောင်နော်ပြတ်ရမှာမဟုတ်လားရတယ်ရတယ်နော်နော် duplication ပေါ့ဆိုတော့ဒီလိုငန်းရဲ့တကယ်တော့ကျွန်တော်တို့ရဲ့ power ဘယ်မှာရှိလဲဆိုတော့ duplication မှာရှိတာဘယ်မှာရှိရလဲ duplication မိတ်တူကူးခြင်းမှာ power ရှိတာနော်အဲ့တော့တဦးတယောက်ပဲတော်နေလို့ရလားမရပါဘူးမရဘူးပေါ့နော်ကျွန်တော်တို့ပြောပါမယ်မိတ်ဆွေတွေအများကြီးပေါ်ဖို့လို့လားမ
เนาะปอบลงเลยกุฏิอ่ะไม่ใช่ปอบลงหรอล่ะปอบลงเลยคลองนี่คลองนี่ปอคลองนี่เนี่ยๆปอเลยดิกลางนี่เนาะเราก็คลองนี่ล่ะอะพี่มาซะนี่คลองนี่ปอรู้สินติล่ะดีกูเนาะอะอย่างน้อยยาซะนี่คลองนี่ปอรู้นะยาซะเนี่ยเราก็นั่งลงแล้วชอบโดนแล้วก็นั่งลงแล้วเอาเลยคลองนี่นะเนาะอะพี่มาซะคลองนี่ปอแล้วเนาะทีมาจะมาไหนสรอกอารมณ์อ่ะอิ่มอ่ะอมินตัวได้ดูดิอ่ะบลูๆตัวได้ตรุเปล่าได้ตรุๆได้ตันตะทีอ่ะเลย ถ้ากูเรียกเนี่ยนะเจอแล้วดิเอามีจริงๆไปแล้วดีลงงานเอามีจริงๆเลยดิเลยบอกเลยเมสซี่โอเมย์ไปแล้วบาเลยฉลายออกไปดิดันฉลายไปแล้วตัวเนี่ยตัวได้ตังค์ปะเนาะรู้ไล่ลงมั้ยผมจะไปเมสซี่เนี่ยเท่ามาชื่อจะฉลายปะเนาะฉลายอยู่อย่างเงี้ยเราเมสซี่เนี่ยเท่ามาชื่ออะไรชื่อเราไม่ใช่จะเราเมสซี่เมสซี่ไม่ใช่มีปีตัวฉลายเนี่ยชื่อได้แล้วก็จะไม่ชื่อบาแล้วสอเส้นเนี่ยเท่ามาชื่อได้ฉลายปะเนาะดิเส้นเนี่ยผมมาตัวนี้
Parade lame. Komni jang jadi jari lame. Parade cukup jang di jari lame. Marketing plan jang di lame. Di nyabi sendi jang kono. Yang di lame kono. Kuna anggai dia oleh lame di jang kono. Tua roh di kamar marketing plan pada tu. Di sini pahing kono lame di jang kono. Tua roh di lame ya. Atuin jang jang TV jang di lame. Tua sejang lah kono. Di nanti macam si dia ni. Di lame kesam si. Di lame di lame lah. Komno jono pare. Sekitain jang di lame kono. Di lame bibi semua pare. ก่อนหน้าก็สมเพชเจ็ดชาวเลยได้ตรงนี้เราดีได้จริงๆเราดีได้สังเกตได้ไปมาสวยนี่ตัวนี้เราเหมือนกันเราจะมาจำตัวแต่ช่วงเวลาเราดีได้แต่ช่วงนั้นเราดีได้แต่ช่วงนี้ชีวิตดีได้เนี่ยชีวิตเราดีได้อันนี้เราดีเราดีมาได้คำพิมพ์มาจากเราได้แต่สมเพชเจ็ดชาวเราไปในเดือนสิบแล้วยังย้อนยังรู้ความดีดีสวยงามได้ดีจะที่เราจะเราดีได้เอาคุณที่เราสวยไปที่ชาวเลยได้ทำให้ตัวเราเนี่ยเป็นดีได้เราเนี่ยเป็นมาดีสิ่งเดียวสิ่งอะไรก็มาเนี่ยเป็นมาคุย
ောင်ဆိုရင်သူဟိုဟာမနေ့ပတ်လည်လာရဲ့ပြီးတော့သူလေးလနဲ့မန်နေဂျာဖြစ်တယ်6လမှာပဲ Vice Manager ဖြစ်တယ်အဲ့တော့လေးလမှာ Vice Manager ဖြစ်တယ်6လမှာသူ့ရဲ့အပေါ်မှာပထမအပေါ်ကိုတောင်းလို့ရတယ်အဲ့တော့6လမှာအပေါ်ကိုသူကဘယ်လောက်ရဆိုတော့1000ပေါ့$1200အဲ့ချိန်မှာသူပါစဉ်းစားလဲဆိုတော့သူကအချိန်လုံးက Engineer Expander ပဲအဲ့တော့အချိန်မှာသူ့ရဲ့ဝင်ငွေကအခြေခံ Basic Salary ကသူက1850 1000ရတယ်ပေါ်တော့ဒါမျိုး overline မှာဆင်းတဲ့ချိန်မှာအဲ့ချိန်တုန်းကတော့1600ရတယ်။အဲ့ဒါကြောင့်သူစဉ်းစားလာငါဒီဝင်ငွေရဖို့အတွက်ပေါ့။သူဘယ်တော့ထိစူးစမ်းခဲ့ရလဲ။ဆယ်တန်းနေမကောင်စူးစမ်းရတဲ့အတွက်မှာ engineer ဆိုငါးနှစ်လောက်တက်ရတယ်။ပြီးရင်တင်တန်းနေမျိုးစုံပေးရတယ်။အလုပ်ရဖို့လည်းသူစော်ကင်များလို့အလုပ်မရလို့လည်းသူစိတ်ညစ်ပြီးတော့စီးရောမှာထိုင်ခဲ့နေလည်းအများကြီး။ဟုတ်နော်အဲ့လိုမျိုးပေါ့။နောက်ဆုံးကအလုပ်ရတယ်။အလုပ်ရတော့ဘယ်လောက်ရလဲ။1000ကျော်ကျော်ပေါ်တော့ဟိုအပါလိုင်းဒီဘာလုံးမှာဒီ1600ရတယ်။အဲ့ချိန်မှာဒီလုပ်ငန်းကသူ6လလောက်အချိန်ပေးလိုက်တယ်။1100လောက်ရတယ်။တဝက်တော့ပဲရတာပဲ။ဒါပေမဲ့သူတနည်းကိုနှစ်နာရီပဲအချိန်ပေးတယ်။အဲ့တော့အဲ့မှာသူဆုံးဖြတ်ချက်ချတယ်။ပေါ်တော့ဒီလုပ်ငန်းကိုသူဗာလဲတော်တူသူကတော့စွန့်စားတာပေါ့။ဒါပေမဲ့ဒီရမင်းစီကတော့အဲ့လိုမစွန့်စားရခိုင်းနေခဏကစားမရှိသူကတော့စွန့်စားတယ်။အဲ့ခါကျတော့သူဘာလုပ်လဲဆိုတော့ဆုံးဖြတ်ချက်ချပြီးနောက်ဆုံးမှာပါမယ်။သူကောင်းနိုင် full time ဝင်လုပ်နေဆိုပြီးတော့နောက်ဆုံးသူမလေးရှားဘက်ကိုထွက်သွားတယ်။မလေးရှားဘက်မှာလည်းအဲ့ဒီချိန်ကမြန်မာမိတ်ဆွေတွေအများကြီးရှိတယ်ပေါ့နော်။ဆိုမလေးရှားနိုင်ငံဆက်သွားပြီးတော့မှဘာလို့လဲဆိုတော့ तू ကအဲ့မှာ student pass နဲ့သွားနေတယ်။အဲ student pass နဲ့သွားနေတဲ့အချိန်မှာဘာဖြစ်လဲဆိုတော့ तू ကဒီဟိုပါနော်။သွားလာတော့ student pass ဆိုပြီးသွားလိုက်တာပဲ။ပုံမှာရှောင်းရှောင်းနဲ့ဘာဖြစ်လဲဆိုတော့ရှောင်းရင်းနဲ့ဘုရားမှာအူလို့ရတယ်။အူလာတာဒီဒုက္ခရောက်တယ်ပေါ့နော်။အဲ့တော့အဲ့ဒါလည်းပဲသူလိတာပဲပေါ့နော်။အဲ့ကုထရရင်ပုံကြတယ်အဘိကုတ္တိယဘောကိုပထမဆုံးတွေ့ဘူးတဲ့ရှိတာမျိုးသက်ဆောင်ပြီးတော့အရှိတယ်နော်တချို့တစ်တည်းရှိတယ်နော်ဒါကျွန်တော်ပြောနေတူကျွန်တော်ကမသိမှဆိုတော့ကျွန်တော်ပြောမယ်နော်အဲ့တော့သူကအဲ့မှာမလေးရှားမှာသူကဥလွားတယ်ပေါ့နော်ဒါပေမဲ့ဘာဖြစ်လဲဆိုတော့သူသူ့ဆက်ရှာတူတော့ပဲပေါ့နော်အဲ့မှာပဲမိတ်ဆွေတွေစပြီးတော့စကားပြောတယ်ပြောချင်မှာပဲသူ့မှာဖြစ်ခဲ့ရပါလဲဆိုတော့ဖန်စကားဖြစ်ခဲ့ရှိတယ်မလေးရှားမှာမလေးလိုရတယ်ပြန်မှာတချို့လည်းမလေးရှားလိုပြလို့ရှိတယ်ပေါ့နော်ပြီးတော့ဒီသွားလာတဲ့အပိုင်းကလည်းခက်ခဲရှိတယ်ပေါ့နော်သူသူကအရင်ကတည်းကတိတ်သွားလာမှရှိဘူးလေဆိုတော့အဲ့ဒီသွားလာတဲ့အပိုင်းကလည်းသူ့မှာခက်ခဲတယ်များရှိရပေါ့နော်ဒါပေမဲ့အဲ့ခက်ခဲကြော်လာပြီးတော့သူစူးစားရပေါ့မလေးရှားမှာစူးစားတဲ့အပိုင်းမှာလေဒီစူးစားစူးစားရင်းနဲ့သူကဝင်ဝင်တစ်ခုလေးပေါ့နော်ဒီဝင်ဝင်တစ်ခုလေးကိုလည်းရက်တည်ရတာဟုတ်ရက်တည်ရတော့အဲ့မှာစူးစားစူးစားရင်းနဲ့ပေါ့နော်ဘာဖြစ်လဲဆိုတော့ခါလိုက်ကြရင်သူဟိုကောသမီးငါတက်ခါလည်းရှိတယ်ဒီခါကျရင်သူပြောတာပေါ့မစစ်ကြောက်တော့သွားတွေ့တယ်ပေါ့
တော်တဲ့ကမှာသူကဒီကျွန်တော်မစေစားနေရင်းဆိုအရင်အခုလိုတိုင်းမျိုးဖြစ်သွားတယ်အရင်သူရှိတဲ့နေရာရှာမှာအဲ့တော့သူရှိနေတဲ့သူသွားဘယ်လိုသွားတွေ့လဲဆိုတော့သူယထာနဲ့သွားတယ်ယထာနဲ့သွားတော့အဲ့ယထာကတော့နန်းဆုံးတဲ့အချိန်မှာပေါ့နော်သူကတက်စတီစီးရင်တော့တန်ရင်းကပြရတယ်အဲ့တော့အဲ့ဒါကိုသူကတန်ရင်းကကိုသူမပေးချင်ဘူးပေါ့နော်ဘာလို့ဆိုသူကလည်းလက်စားသူကလုံလောက်ပဲရှိတယ်အဲ့ခါကျတော့ဘာလို့လဲဆိုတော့အဲ့ယထာဆုံးနိုင်တယ်ဘာလဲခွေးတော့ပဲရှိခွေးတော့ပဲတော့တူတယ်တို့တော့ပြန်မှာချုပ်ပုံလေးရှိချုပ်ပုံလေးနဲ့ဆန်းဆန်းပြီးတော့ကြက်ဖဲလေးကိုနင်းနင်းပြီးတော့ဆင်းလိုက်တယ် process ဆင်းလိုက်ရင်တော့ကားကြီးလေးရောက်လာတယ် pass ကားကြီးလေးပေါ့အဲ့ pass ကားကြီးလေးကလည်း one ticket ပဲစီးရတယ်ဇာမင်းကြီးရှိတဲ့နေရာရောက်တယ်တော့လို့သွားတာနောက်တစ်ခါကျတော့ဇာမင်းကြီးကိုပြောတော့သူကပြောဇာမင်းကြီးကတော့ချက်ချင်းချင်းနဲ့တူတာပေါ့လိုက်တာနောက်တော့အဲ့လမ်းကြောင်းကိုသူတွေ့တယ်အဲ့လိုမျိုးပေါ့ဆိုတော့အဲ့လိုမျိုးတွေချက်တမ်းရဲ့အပိုင်းရှိတယ်အဲ့ဒါကြောင့်သူအိမ်လာကစသူမပေးနိုင်လို့ပြောရဆိုတော့အိမ်လာကကိုသူကသူ့ဟန်ဒရင်းကြီးပေးရတော့သူ့ဟန်ဒရင်းကြီးမပေးနိုင်ဘာလို့လဲဆိုတော့ဟို100 ringgit ပြီးရောက်ယူပါဦး50 ringgit လေးယူပါဦးဆိုတော့အဲ့လိုလုပ်ရတယ်တခါကျ3000တော့ခွဲပြရတယ်ပေါ့နော်သူအဲ့လိုမျိုးခက်ခဲလေးများကြုံတယ်အဲ့လိုမျိုးပေါ့နော်ပြီးရင်သူရှိတဲ့နေရာနဲ့အဲ့ဒီမလေးရှားဒီယုံကျုံနေရာလေးတော်တော်ဝေးတယ်တော့နှစ်နာရီလောက်ကြာစီရတယ်အဲ့တော့ခါလေးကျရင်တော့ရစီတောင်းတယ်ဝန်မဝန်နိုင်ပေါ့နော်လိုအိုင်းသူမှတချို့ဆောင်ထားတဲ့ပိုင်းလေးရှိတယ်ပေါ့နော်အဲ့တော့ဘာသာစကားအခက်ခဲပြီးတော့သူဟိုဘက်မှာတော့တွေ့တော့ချင်မနိုင်ဆိုမစ်ဆူနဲ့တွေ့တယ်အဲ့ချင်မနိုင်ဆိုမစ်ဆူကโอเคยินเลยป่ะสกาลันเปียวซาปิบิลานี่ก็มาอึนตาเลยเอาล่ะเว้ยตัวอะไรยังโอเอดาป่ะเนาะยังโอเอตัวอนุธมีอ่ะเลยปฐมแรกไม่ทันมึงล่ะบล็อกนี้ไม่ทันเลยสรเลยตัวซุนเน่เบ้โหป่ะเนาะกูเพียงขอดาโหเลยตัวตะยุดะที่ป่าล่ะเนี่ยจ่องจาซวยเลยซวยอะดิยุดิป่าล่ะแล้วซ้อมอ่ะเนาะตัวนี้พอจะซินซ่าป่ะเนาะยงเนี่ยมาซงยงไม่อ่ะป่ะจ่องจาอ้านน่ะเลยป่ะเนาะกูเพียงกระดิเบี้ป่ะงาตวาดเลยป่ะเนาะแล้วซ้อมอ่ะไอ้ตัวเจ็ดไล่ตรงมาไอ้ดีดาชื่อโตตะมีกันโตตะมีแล้วไอ้มาดีดาชื่อตะปีได้คํามาသူကြောင်းလိုက်သွားတာပေါ့နော်အေးဆန်းဆန်းကြီးဆိုတဲ့ကြောက်တာအခုတော့တိုင်မဖြစ်ပါဘူးပေါ့နော်ဆိုတော့ကြောင်းလိုက်သွားတော့အဲ့လိုမျိုးစခဲ့ရတာကိုရီးယားမှာလည်းဇိုးကောင်းနေသေးတာအာတော်မိခုကြောင်းလည်းဆင်းရတယ်အာမိခုကတော့ပျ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 ော့တာဆိုတော့အဲ့လက်မခံဘူးအဲ့လိုကြီးပေါ့နော်သူတို့အရင်ကတည်းကမွန်မားလိုပေါ့နော်သူတို့ကယဉ်ကြီးကြတာပေါ့နော်အရင်ကအဲ့ရနေစပြီးတော့သူစခဲ့တာပေါ့နော်ဆိုတော့ဆန်းဆန်းကြီးကျွန်တော်ဒီ device manager ကြီးပြောလေဆန်းဆန်းကြီးတို့ချင်းမင်းနိုင်ကျွန်တော်တို့လည်းဒီ new device manager ဘယ်မှာအတူတူပဲကိုယ့်ဘက်တစ်ဖက်အတူတူတက်ရတယ်ဆိုတော့ဒီအဲ့မျိုးပေါ့နော်ဆိုတော့အဲ့မှာစူးစမ်းရင်းနဲ့သူကမလေးရှားမှာဆိုတာ senior vice manager ဖြစ်ပြီးတော့သူကပေါ့နော်အိမ်မြန်မာအခုလို meeting ပေါ့နော်စပြီးလို့တက်မလေးရှားမှာပေါ့စလို့တက်စလို့တဲ့အချိန်မှာကျွန်တော်တို့ဒီ go time with mr ling ကကြောက်တာ go time with mr ling ကကျွန်တော်တို့ရဲ့ဒီဟိုပါပေါ့နော်ဒီဟိုပါပေါ့ဒါနဲ့ကုမ္ပဏီရဲ့ chairman လည်းဟုတ်တယ်ကျွန်တော်တို့ရဲ့ဒီတောင်းတောင်းပြန် foundation ကတင်ခဲ့တဲ့ go time with mr ling ပေါ့ mr ling ကရောက်လာတော့ကြည့်တာပေါ့ကြည့်တော့မြန်မာတွေအဲ့လိုမှရှစ်ချက်တော့ရှိတယ်ဒါကြည့်တယ်ကြည့်ပြီးတော့မင်းတို့ကတဲ့ဘာလို့မကြားဘူးကိုထင်းအောင်လည်းသူကဟိုပါပေါ့နော်ဘုရားကောင်းလိုက်မျက်စိလည်းနေပေါ့မင်းကမြန်မာဟိုပါပေါ့စင်ကူမန်နေရတာမလေးရှားမနေရတာသူကစင်ကူမန်နဲ့မြင်ဘူးလေဒီသမဟုတ်တယ်မလေးရှားမနေရတာတဲ့ပေါ့နော်ပေါ့နော်ဆိုတော့ဘာတွေလုပ်နေရလဲပေါ့ဒီလိုမှောက်ပဲအချိန်ပြီးလုပ်နေတာတဲ့အော်ဟုတ်လားပေါ့ဒီတခြားတော့မရှိဘူးလေအော်ဒါဆိုမင်းတို့ကပေါ့နော်ဒီနိုင်ငံသားမနေတဲ့အတွက်ပေါ့နော်မင်းတို့ကဧည့်တွေတွေပေါ့နော်ဒီမှာအကြိုက်ကြီးလုပ်နေတာပေါ့နောက်တစ်နေ့ဒီချင်းကြမ်းမျိုးပြန်မပြန်ကြမ်းမှာပဲပေါ့ဆိုတော့ဒီလုံငန်းကိုမင်းတို့မြန်မာပြည်ကိုပြန်ပြီးလုပ်ချင်ဘူးလားအဲ့လိုမျိုးဟာအလုံးကတော့အလုံးချင်တာပေါ့လို့ချင်တာပေါ့ပေါ့အားလုံးကလည်းအဲ့လိုမျိုးပေါ့နော်ထပေါ်ကြတာပေါ့အဲ့အေးအေးလည်းမင်းတို့ပေါ့နော်ကြည့်နေပေါ့မင်းတို့ကြိုးစားမှုငါကြည့်မယ်ပေါ့ဆိုပြီး program room ဆက်နေတော့တော်တော်လေးစတာလိုက်တာအတိတ်မကြဘူးမစ္စဆင်းကနေကိုပြအောင်ဖုန်းခေါ်တော့အေးဒီပြည့်တယ် program room ဆက်နေရတယ်မြန်မာပြည်ကိုလည်းသွားနိုင်ပါလားမင်းဟိုမြန်မာပြည်သွားဆိုတော့ပြမတော့သူစဉ်းစားတယ်ပေါ့နော်အမေမတော်တော့အခုမှပဲအဲ့လိုအခြေအနေမှာသွားတယ်စူပါမတ်ကကြာလာတော့6လရှိတော့စူပါမတ်ကကြာတော့ပျော်နေပေါ့ဟာလာလာသွားလို့ရမယ်ဆိုတော့ပျော်နေချင်းပါမြန်မာပြည်သွားဆိုတော့မသွားချင်ဘူးအဲ့ဒါနဲ့နောက်တော့ဒါကဒိုင်မွန်ပထုကတကပြန်ဆက်ပြန်ရအေးဒီပိတဲ့အဲ့ဒီဂိုလန်မွန်မစ္စတာလင်းဆိုတာလေမင်းမင်းနည်းနည်းရဖို့ကမဟုတ်ဘူးကဲအင်ဒိုနီးရှားကလည်းအဲ့လိုပဲသူအင်ဒိုနီးရှားကိုလည်းသွားရဲဆိုပြီးသွားလိုက်တာလေပေါ့နော်ကုမ္ပဏီဖွင့်သွားတယ်ပေါ့နော်မြန်မာပြည်မှာလည်းကုမ္ပဏီဖွင့်နိုင်တယ်ပေါ့အဲ့ဟာအဲ့ခါကျမှသွားလိုက်ပြပတလေးနဲ့ခါလိုက်ပစုတ်တဲ့ကလူတူပေါ့နော်ဟို OBB ဖြစ်ချက်ပေါ့နော်တလိပ်ကျော်ခံသွားတယ်ပြီးတော့မဂ္ဂဇင်းဆေးအောက်လောက်အယူသွားတယ်ပြီးတော့ဟိုတူမှတ်ထားတဲ့ message စာအုပ်နဲ့အဲ့ဒါလေးပါလာတယ်အဲ့ဒါညမြန်မာပြည်ရောက်သွားကျွန်တော်ပြီးတော့ပေါ့နော်ကိုရမ်းမစ္စတာလင်းကလာတော့မယ်ပေါ့နော်တလားချိုလာတော့မယ်ဆိုတော့အဲ့မှာသူကဟိုမစ္စတာပြောပြောပေါ့နော်အတနည်းကိုသူ6တော့ပြောတယ်ပေါ့နော်ဒီ6တော့အဲ့လိုတင်းတင်းစင်းပြောတယ်ပေါ့နော်လက်ခံလူရှိတယ်မခံလည်းရှိအချိန်အမျိုးဆုံးပဲသူကဲကြတာပေါ့နော်အာကုံကြီးရလကားပေါ်တော့ဒီစီရပါဦးတမဘယ်မှာရှိလို့လဲဘယ်မှာပြနိုင်လို့အားမျိုးစုံပေါ့ဒါမှမဟုတ်ဒီမဆိုင်ဘူးသူတို့ဆက်ချက်လို့နောက်ဆုံးကြတာနဲ့ဒီ2020ဇူလိုင်မှာပဲကျွန်တော်ဒီ trader မှာပေါ့နော်ကျွန်တော်ဒီ preview ပေါ့ပွဲလုပ်ပြပေါ့ပေါ်တော့သူတို့တင်တာက100ပဲတင်တာကဒါမဲ့မြန်မာမျိုးစီ
เนี่ยมาแล้วเนี่ยมาแล้วเอ๊ะน่าจะมีมาเลยมาอีกเว็บเนาะพี่รอเลยอารมณ์อะไรเราเข้ามาโพสต์ติชิเลยป่ะพอพี่ซื้อบลูทูธมาเลยตรงนั้นบลูทูธมาเลยกล่องเนี่ยเบอร์เราอย่างเลยเราไม่รู้ว่ามีเดี๋ยวเนาะมีก็จะเราโพสต์ติชิเลยป่ะพอโพสต์ติชิถ้าสมมติว่ากล่องนี้คนไหนเดี๋ยวเนาะเดี๋ยวเราจะถ้าท้องเสร็จมากล่องนี้คนไหนก็จะเรามากล่องนี้คนไหนสุดยอดนี่สามพี่ว่าก็ดีไปด้วยเออกล่องนี้รู้สึกสามพี่ก็จะเอาไปแต่เกี่
เนาะดิปฐมตระไดมอพี่รอบาเลยดาบไดมอตั้งข่มพี่รอจอဖြစ်သွားတယ်ပေါ့เนาะไอ้ฉิ่งนูงอ่ะตูดาบไดมอဖြစ်တော့ကျွန်တော်ซีเนียร์ไวส์แมเนเจอร์ပဲရှိကြလားဟမ်ကျွန်တော်အဲ့တော့ซีเนียร์ไวส์แมเนเจอร์ရှိတယ်အဲ့တော့ဒီ2017မှာကျွန်တော်တင်ချာစူးစားလာဒါမှ2010တုန်းကပေါ့เนาะ AC ပေါ့เนาะ AC နေကြတာပေါ့ဆိုတော့ไอ้ฉิ่งอ่ะအကဲခဲနေတယ်အများကြီးကြုံတယ်ပေါ့เนาะ2017မှာပဲကျွန်တော်တင်ချာစူးစားဖြစ်သွားတယ်ပေါ့เนาะဒါပေမဲ့2017မှာပဲကျွန်တော်လည်းဒီซีเนียร์ไวส์แมเนเจอร์สเปเชียลแมเนเจอร์ဖြစ်တယ်ပေါ်မှာရှစ်လပိုင်းမှာဖြစ်တယ်၊ခုလပိုင်းမှာပဲ။အလုပ်ကလည်း resign တက်တာ bye bye ။အလုပ်ကို resign လုပ်လိုက်တယ်။ resign လုပ်ပြီးတော့မှကျွန်တော်ဒီလုပ်ငန်းကိုပေါ်မှာအချိန်ကြီးလုပ်တယ်။အချိန်ကြီးလုပ်တဲ့အချိန်မှာ2012ပေါ်မှာကျွန်တော်ဒီ master မှာပဲကျွန်တော်လည်းဒိုင်းမွန်စောက်တာပေါ့နော်။ဆိုတော့ February ကျွန်တော်တူရကီခီးစင်ပါတာပေါ့နော်။နိုင်ငံရေးခီးစင်ပါတယ်။အဲ့တော့တူရကီနိုင်ငံသွားတာပေါ့နော်။အဲသွားတယ်။အဲ့ရနေပဲပြန်ပြီးတော့မှကျွန်တော်ဒိုင်းမွန်ဝင်တယ်။အဲ့တော့ကျွန်တော်ဒီပေါ်မှာဒိုင်းမွန်ပြီးတော့တယ်ပေါ့။2012မှာလည်းတိုင်းမူပြီးတော့2010တော့မှကျွန်တော်တို့ clone တွေအများကြီးပေါ်ချလာတယ်လူလည်းတိလာအများကြီးဟုတ်တယ်ပေါ့နော်တိုင်းမူတွေကိုကိုတို့ဇန်နေဝင်းတို့မဟာမျိုးတို့ပေါ့နော်ဒီဟိုမှာမော်တို့ပေါ့နော်အော်ဒီတဲမှာတော့တိုင်းမူတွေရဆက်လိုက်နေပါတယ်နော်တိုင်းမူဇန်နေဝင်းထလိုက်နေပါတယ်အောင်ကျော်ကန်အဲဟိုမှာအောင်ကျော်ကန်မြန်မာနေနဲ့အဲတိုင်းမူဇန်နေဝင်းရထလိုက်နော်တိုင်းမူမြန်မာမော်ရဲ့ဆက်လိုက်နေပါတယ်အော်ဒီမှာလည်းအဲတိုင်းမူမြန်မာမော်ထလိုက်နော်ဆိုတော့နိုင်ငံနဲ့အများကြီးတော့ထွက်ပေါ်လာကြတာနည်းဒီ2013မှာပဲပေါ့နော်အော်ဒီတနည်းဖြစ်တဲ့ဇင်နော်တနည်းမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်နော်အားလုံးကိုအနောက်ကနေလိုက်လို့မရဘူးလားမရပါဘူးနော်အော် 2013 မှာဆိုရင်ကိုဖြီးရကိုတိုင်မွန်ပေါ့နော်ဖြစ်လာတယ်ကျွန်တော် 2014 မှာကျွန်တော်ကိုတိုင်မွန်စတော့ဝင်နေပြီနော်ဆိုတော့ပြောချင်တာကျွန်တော် system ဆုံးရထားရပြင်းနေတယ်အဲ့တော့ခေါင်းလေးရက်နေပြီးတော့အရှိန်နဲ့ဖြတ်မောင်းတော့အမီရောပေါင်းပါလားအော်တော့အချိန်တိုင်းကိုခုလည်းမရဘူးလားကျော်လာမှာပဲဟုတ်တယ်မလားနော်နောက်ဆုံးဒိုင်းမွန်စီမီဘုံမှာလည်းဟာငါပြီးနေပြီးငါလည်းအဲအဲ့ဒါဆက်ဆိုအဲ့လိုမျိုးပဲလေတော့စင်ပေါ်တက်ပြီဆိုရင်လေသူကဒီဒိုင်းမွန်ကဟိုကတော့ပန်းပန်းစီတော့ပြေးတယ်မလားအဲဘောရပန်းစီလေးပြေးပါလားအဲစီမီဘုံလည်းကြီးလိုက်အဲငါအဲ့ကြိုင်ကိုလုံနေပါတိတ်မကြောက်နောက်တစ်ခေါက်ဆိုရင်မန်နေဂျာဖြစ်ဖတ်တော့မလားအော်မန်နေဂျာဘာနဲ့ကစင်ပေါ်တက်ပြီးပန်းစီလေးဒိုင်းမွန်ပေးနောက်တစ်ခေါက်ဆိုရင်စီနီယာမန်နေဂျာဖြစ်ဖတ်တော့မလားအဲ့လိုနေပဲနောက်ဆုံးကျတော့ဖြစ်သွားတယ်တိုင်းမဖြစ်သွားတာပဲเนาะတဖြည်းဖြည်းနဲ့ယုံကြည်မှုဖြစ်မှာတော့ကဖြစ်သွားတယ်เนาะယုံကြည်မှုကအဲ့လိုပဲတဖြည်းဖြည်းနဲ့ဥစားမှုကလည်းချက်ချင်းဖြစ်ဘူးပြောပါလိမ့်အဲ့လိုမျိုးပဲလိလာတောင်းစီတန်းရောက်ကြည့်လိုက်နောက်မှအင်းဆုံးပါလေအဲ့လိုမျိုးလေးပေါ့ယုံကြည်လိုက်မလို့ကြည့်လိုက်ပေါ့နော်ဖြည်းဖြည်းနဲ့တော့နှဆုံးကြပါလေလိလာပါများတော့ဖြစ်တယ်တဖြည်းဖြည်းနဲ့ကြည့်လာတယ်ဟောကောင်းကောင်းချင်ရောဘောကြတာလေဟောဒီပေါင်းချင်ကောင်းပြီ post ရှိတယ်ပေါ့နော်အလုံးအနေဆွေးရှိတယ်စပြီးပျော်ရင်းနဲ့ဖြစ်လာလေတောင်းပြောပထမတော့တောင်းပြောပေါ့ဟောနာဘာဝင်ရပါလေဥဆောင်မှုတွေဖြစ်လာကြတယ်ပေါ့နော်အဲ့ဒါပြင်းနဲ့ပြောချင်တာဒါကြားစကားတွေပြောချင်တာချက်စွန်မိုက်ခဲနော်မနေ့စင်ခံရဟုတ်လားအဲ့လိုမြင်ရတာဖြစ်သွားတယ်ပြင်းပြင်းနဲ့နေရာရောက်မလာဘူးလားရောက်လာတယ်နော်ပြင်းပြင်းနဲ့အဲ့လိုမြင်နေပါလေအောင်မြင်မှုကိုသွားကြတယ်နော်ဟုတ်ပြီအဲ့ဆိုဒီနေ့ပေါ့နော်ကျွန်တော်ပြောချင်တာဒီလောက်ပါပဲအားလုံးကိုကျေးဇူးပါတယ်တက်ကြည့်